မြမဘီယာဟာဒီ evolution ခေါင်းစဉ်နဲ့ဖြောဖြေးပွဲတွေစက်တိုက်ကျင်းပလာတာဖြစ်ပြီးအခုကျင်းပတဲ့မန်းလေးဖြောဖြေးပွဲကလည်းဒီပွဲတွေတဲကတစ်ခုဖြစ်ပါတယ်လူတန်းစားမရွေးလာကြည့်ဖို့အဆင်ပြေအောင်လက်မှတ်ဈေးကိုလည်းတသက်တသာစီစဉ်ပေးခဲ့တယ်လို့ပြောပါတယ်ဒီတော့ evolution ဆိုတာကတော့ဒါအရင်ကလည်းကျွန်တော်တို့ရုံမှာကျွန်တော် level လုပ်ခဲ့တယ်ဒီလိုပဲလုပ်ခဲ့တယ်အစီကတိုင်းနဲ့မန်းလေးမှာဒါပထမဆုံးကျေလုပ်တဲ့အတွက်တော့ကျွန်တော်တို့တွေတော့အဲ့ရဲကောင်းပါလေ။ဒါမန်းလေးပြိတ္တတွေ့တယ်။ဖြည့်ပွဲမှာဟန်ထူးလွင်ဝေလာဂျေးမီ Xbox အာဇာနီဖြူဖြူကျော်သိန်းစန်နီမြင့်လွင်ဝိုင်းစုခိုင်သိန်းငငယ်အင့်ချေစားတဲ့အဆိုတော်တွေဟာပြိတက်ကိုအာပါတရဖျော်ဖြေခဲ့ကြပါတယ်။မင်းကလေးမှာအဲ့လိုမျိုးပွဲမျိုးသိမှုဆိုတာလည်းနဲ့ကြာပြီနဲ့တွေ့တယ်။ကျွန်တော်မှတ်မိသလားပေါ့နော်။ဆိုတော့စိတ်လှုပ်ရှားပါတယ်။ဟိုကမ္ဘာပြည်နဲ့ကလည်းကျွန်တော်တို့နဲ့ပွဲခဏခဏလုပ်ဘူးတယ်။မင်းကလေးမှာတော့ပထမဆုံးပဲဟုတ်တွေ့ကြုံသိပေါ့ဒီလိုရှင်ပွဲတွေမှာပုံပွဲလောက်ပါဝင်ထားတဲ့ဖြူဖြူကျော်သိန်းကတော့မန်းလေးပြိတက်နဲ့တွေ့ဆုံရဖို့စိတ်လှုပ်ရှားနေခဲ့ပါတယ်။ရန်ကုန်မြို့မျော်စင်ကျွန်းမှာထပ်လုပ်မဲ့ပွဲမှာလည်းသူကပါဝင်ဖြောဖြေဖို့ရှိနေပါသေးတယ်။အခုလိုမျိုးဟို outdoor ပွဲလက်ဆက်ရောင်းတဲ့လို6500နဲ့ရောင်းတဲ့ပွဲမျိုးဆိုတာမျိုးမဆိုတာနှစ်နှစ်နီးပါးလောက်ရှိပြီ။ဆိုတော့ဖြူဖြူအနေနဲ့ဟိုလူလူမရန်စားမရွေးတဲ့ပြိတက်နဲ့တွေ့ဖို့အတွက်ဆိုစိတ်လှုပ်ရှားပါတယ်။ဟုတ်မြန်မာပြည်နဲ့တော့ဒီ promotion ပွဲအနေနဲ့ rock evolution အနေနဲ့ပြည်လက်တွဲတာဆိုတာ3ပွဲလောက်ရှိနေပါပြီရှင်။ရန်ကုန်မှာလည်း match ထဲမှာတပွဲပြောထားပါတယ်။တို့ရက်ကတော့တိချာမတတ်မှတ်ရသေးလို့ပါ။အဲ့မှာလည်းဖြောပြဖို့ရှိပါတယ်။ဟုတ်။ဒီဖြောပြပွဲကြောင်း internet ကတွေ့ပြီးလက်ရောက်အားပေးခဲ့တဲ့နှင်းနှင်းဦးကတော့အဆိုတော်တွေစုံစုံလင်လင်တွေ့ရတဲ့ဒီပွဲကိုအားရနေပါတယ်။လေလာကြည့်ကြတာတော့ညီမပြားလို့တဲ့ပွဲပေါ့နော်။အွန်လိုင်းပေါ်နေတွေ့လို့သတင်းကြားလို့ပေါ့နော်။အဲ့ဒီလည်းနံပါတ်ကိုကြည့်ကြတာပါဟုတ်။ဟောဆိုတော့ဘယ်ဆိုတော့ကြိုက်လဲဆိုတော့ကျွန်တော်ကလည်းကြိုက်ပါတယ်ဒီတက်တက်လည်းကြိုက်ပါတယ်။ဈာပေါ်လည်းကြိုက်တယ်ဟုတ်ရှင့်။ဈာပေါ်လည်းကြိုက်တယ်နောက်ဘောင်ဟာရှင့်စနေမြင့်နေလို့လည်းကြိုက်တယ်ရှင့်။ဒီမြင့်လည်းရနောက်အဓိကကတော့ပေါ့ကြားကြတာကျွန်တော်ဟောရှင့်။အာဇာနီပေါ့အာဇာနီကိုတော့ကြိုက်တယ်ရှင့်။အားကြောင့်ဟုတ်။ဟောကျင်းနေပါတယ်ပေါ့ဆိုဒီမှာလည်းအကောင်တော့ဖြတ်ပြေးသွားအဆင်ပြေပါတယ်ရှင့်။